ဒါက diet plan နော်ကျွန်တော်တေချာအသေးစိတ်ရှင်းပြပေးမယ်ဒီလက်ရှိကိုကြီးကပေါင်ချိန်102 kg နော်ဟိုကီလိုရီတစ်နေ့ကို2500ပဲစားရမယ်နော်အရင်နံပြားတွေကြိုက်ပါတယ်ဆိုလို့စားခိုင်းတယ်နော်နံပြားကိုတစ်ချက်ပဲနော်ပဲပြုတ်လဲနည်းနည်းပဲနည်းနည်းဆိုမှနည်းနည်းတစ်ချက်ပဲဘာထည့်စားအောင်လဲဆိုအဲ့ထဲမှာကြက်ဥပါထည့်စားမယ်မနက်ကင်းမိုးလဲဘာလို့ကြက်ဥကိုဒီယူခဲ့လိုက်ကြက်ဥကို9လုံးလောက်ယူခဲ့နော်9လုံး10လုံးလောက်ဟိုဘက်ကအဆိုင်ကနေဝယ်ခဲ့လိုက်နော်ကြက်ဥယူခဲ့ပြီးရင်ဒီမှာကျွန်တော်ကြက်ဥ4လုံးလောက်နှောရှိမှာပဲစားမယ်နော်စားပြီးရင်ခုလိုမျိုးပဲနည်းနည်းလမ်းလေးပါလေးရှောက်မယ်နော်ခုလိုမျိုးလမ်းရှောက်မယ်โอเคလမ်းလျှောက်ပြီးရင်အခုကျွန်တော်တို့ဂျင်ဆော့တယ်ပေါ့နော်ဂျင်ဆော့ပြီးချင်းကြံတဲ့ကြက်ဥ3လုံးပြောသည်တစ်လုံးထပ်ပြီးတော့စားမယ်ပြန်မယ်အိမ်ပြန်မယ်ပြီးပြီဆိုရင်9နာရီလောက်ကြာရင်ထမင်းတစ်ခါထပ်စားမယ်ထမင်း200 g နဲ့ကြက်သားကိုလည်းကျွန်တော်တို့ဘယ်လောက်စားမလဲဆိုတော့200 g ပဲနော်နဲ့အရွယ်လေးနည်းနည်းနဲ့ပေါ့အဲ့လိုမျိုးလေးစားလိုက်ညစာ8နာရီလောက်3နာရီချသွားပြီအဲ့ကြရင်လည်းထမင်းကအဲ့လိုမျိုးပဲထမင်း200 g နော်ကြက်သားဆိုရင်လည်းအဲ့လိုပဲအစီတွေမထည့်ဘူးဟင်းချက်ထားရဆိုရင်အတုံးလေးတွေကြီးပဲခုနကချိန်ဆက်လေးပေါ်တင်လိုက်200 gဟင်းအနှစ်တွေအများကြီးမထည့်ဘူးနော်200 g အတုံးချိန်အဲ့200 g ထည့်ပြီးအရွယ်လေးနည်းနည်းနဲ့ထည့်ပြီးတော့စားနော်အဲ့ဆိုရင်ညစာ8နာရီပြီးရင်ညကြရင်အိတ်ခန်ဒီဘိုက်ဒီပါစားလိုက်မယ်ပေါက်ကရတွေမုတ်တွေရှောက်စားမယ်အစားကြက်ဥအကာနောက်ထပ်3လုံးနော်အိတ်ရမဝင်ခင်နဲ့အနည်းဆုံးနိုင်ခွက်တစ်နိုင်လောက်တော့ချားလိုက်အဲ့မှာတစ်ခါထပ်ပြီးတော့ကြက်ဥ3လုံးညာဘက်အကာကြီးပဲနော်အဲ့ဒါကိုထပ်ပြီးစားမယ်နော်အဲ့အကုန်လုံးတူတယ်ပေါင်းလိုက်မယ်ဆိုရင်ကီလိုရီ2500အဲ့ဝင်းကျင်လောက်ရသွားလိမ့်မယ်ပြီးရင်လေ့ကျင့်ခန်းကိုပုံမှန်လာဆော့မယ်နော်အဲ့ဒါဆိုရင်တော့ကြာလိမ့်မယ်နော်ပေါက်ကရအဲ့ဒါထက်မဟုတ်ပေါက်ကရတွေရှောက်စားမယ်ဆိုရင်တော့ကြာမှာမဟုတ်